ဆာလံချံဂန်းကြီးတရား49အငယ်1မှ5ဒါဝရဖျားရှိတော်၌အသက်တော်တည်ခြင်းကိုဆို၍တန်ရှင်းသူတို့စည်းဝေးရ၌ဂုံတော်ကိုချီးမွမ်းကြလောဤတွေလန်းအမျိုးသည်မိမိကိုဖန်ဆင်းတော်မူသောဖျားကိုအမိပြု၍ဝမ်းမြောက်စေဇီးုံသားတို့သည်မိမိတို့ရှင်မြင်းကိုအမိပြု၍ရွှင်လန်းကြစေသူတို့သည်ကခုံလျက်နာမတော်ကိုချီးမွမ်းကြစေပတ်သာနှင့်ဆောင်းကိုတီးလျက်သောမနာတည်ခြင်းဆိုကြစီအကြောင်းမူကားဒါဝရဖျားသည်မိမိလူစုကိုနှစ်သက်တော်မူ၏စိတ်နှင်ချသောသူတို့ကိုကယ်တင်ခြင်းအဖြစ်အတရေတင့်တယ်စေတော်မူ၏တန်ရှင်းသူတို့သည်ဘုံချီ၍ဝမ်းမြောက်ဝမ်းသာကြစီခြင်းဝရန်ပေါ်မှာရွှင်လန်းစွာတည်ခြင်းဆိုကြစီအငယ်6မှ9တပားမျိုးသားတို့အားတရားအတိုင်းအပြစ်ပေး၍လူစုတို့အားဒဏ်ခတ်ခြင်းငှာ၎င်းသူတို့၏ရှင်မင်းများကိုတန်ကျိုးနှင့်ချီနှောင်၍မူးမတ်များကိုတန်ချေခြင်းခတ်ခြင်းငှာ၎င်းကျမ်းစာ၌မှတ်သားသောအပြစ်စီရင်ခြင်းကိုသူတို့အားပြုခြင်းငှာ၎င်းတန်ရှင်းသူတို့သည်ဘုရားသခင်၏ဂုဏ်တော်ကိုနှုတ်နှင့်ချီးမွမ်း၍တန်လျက်ကိုလက်နှင့်ကန်ကြစေ။ဒါဝရဘုရား၏တန်ရှင်းသူအပေါင်းတို့သည်ထိုသို့သောဘုန်းနှင့်ဆိုင်ကြ၏။ဟာလေလုယ။